အားလုံးမင်္ဂလာပါခင်ဗျာကျော်ကျော်ရှစ်တန်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ကျော်ကျော်ရှစ်တန်လေးကနေမိတ်ဆက်ပေးပါတော့နှစ်ဘိမြေးဆက်ယူရီးယားနှစ်ဘိမြေးဆက်တွေဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီအင်ဂျင်ကတော့ကျွန်တော်ဓာတ်ဆီအင်ဂျင်5ခွဲ6ခွဲ9ခွဲနဲ့တွဲဖက်အသုံးပြုနိုင်ပါတယ်ခင်ဗျာဒီနှစ်ဘိမြေးဆက်ကတဲ့အားတာချက်ကတော့ကျွန်တော်တို့ဒီမြက်ပင်တွေကိုင်းပင်တွေကိုကျွန်တော်တို့ရှင်းလင်းလို့ရပါတယ်လက်ရှိမိုးရင်းကာလမှာကျွန်တော်တို့မြက်ပင်တွေထူထပ်နေတာပဲပြည်ပြည်ကိုင်းပင်တွေပဲဖြစ်ကျွန်တော်ဒီနှစ်ဘိမြေးဆက်ကျွန်တော်တို့ယူရီးယားမိတ်လေးနဲ့ကျွန်တော်ရှင်းလင်းလို့ရပါတယ်ကျွန်တော်တို့နှစ်ဘိမြေးဆက်အပြင်ကျွန်တော်တို့ဆိုင်မှာကျွန်တော်တို့ဘေးလွယ် 2 stop 4 stop မြေးဆက်တွေရှိပါတယ်နောက်4ဘိမြေးဆက်တွေရှိပါတယ်ခင်ဗျာဝယ်ယူအားပေးနိုင်ပါတယ်အခုလက်ရှိကျွန်တော်တို့ပြသပေးနေရတော့နှစ်ဘိမြေးဆက်ယူရီးယားဘေးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့နှစ်ဘိမြေးဆက်ကိုဝယ်ယူအားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ဖုန်းဖြင့်လဲဆက်တွေဝယ်ယူအားပေးနိုင်တယ်လို့ကျွန်တော်တို့ Facebook Page Messenger အနေနဲ့ဝယ်ယူဆက်တွေအားပေးနိုင်တဲ့အကြောင်းကျွန်တော်တို့တင်ပြကောင်းလေးပါပြရစီခင်ဗျကျွန်တော်တို့ဒီဝယ်ယူဆက်တွေတိုင်းနဲ့ဖုန်းနံပါတ်တွေကဖုန်းနံပါတ်လေးကိုကျွန်တော်တို့09410606659 09410606658 09439493900ကိုဆက်တွေဝယ်ယူအားပေးနိုင်တယ်လို့ကျွန်တော်တို့ကြော်ကြော်ရှင်တန်လေးရဲ့ site ဒီနေရာဖြစ်တဲ့တိဘရင်တော်တီတီမွန်ပလာဇာဝင်းဇပယ်လန်းနဲ့နှစ်လန်းတော့ကိုလည်းဟိုဆိုင်ကိုလည်းကျွန်တော်တို့လူကိုယ်တိုင်လာရောက်ဝယ်ယူအားပေးနိုင်တဲ့အကြောင်းကျွန်တော်တို့တည်င်းကောင်းလေးပါပြစီခင်ဗျမင်္ဂလာရှိတော့နေလေးပြပါစီခင်ဗျကျေးဇူးအများကြီးတင်ပါတယ်ခင်ဗျ